ောင်းသောသူ၏ခြေရာတို့ကိုခြာရဖျားသည်ပဲ့ပြင်၍သူသွားရလမ်းကိုနှစ်သက်တော်မူ၏ထို့သူသည်လဲတော်လဲဆုံးရသူမယောင်ရာအကြောင်းမူကားခြာရဖျားသည်သူ၏လက်ကိုကင်မာတော်မူ၏စာလံကျမ်းခန်းကြီး39ညနေ7:24